အားလုံးပဲမင်္ဂလာပါရှင်အခု COVID-19 လို့ခေါ်တဲ့ဒီပိုးကတော့အခု2023အထိမပြီးနိုင်မစီးနိုင်ပါတော့ထပ်ဖြစ်နေပါတယ်အခုဆိုလို့ရရှင်2023ရောက်နေပြီးတော့မျိုးတွေပြောင်းလာတာမျိုးပြောင်းနေဖြစ်နေကြတယ်ပေါ့နော်ဖြစ်တဲ့အခါမှာမနေ့ကကျွန်တော်တငယ်ချင်းနဲ့စင်ကာပူလှမ်းပြောလိုက်တော့လေCOVID ပြီးဖြစ်နေတယ်ပေါ့မကောင်းသေးဘူးအာစင်ကာပူနိုင်ငံမှာလည်းတနေ့ကို1000ကျော်လောက်ရှိတယ်လို့ပြောတယ်။အာစိတ်မပူပါဘူးဆိုပေမဲ့အာဂျာကာယူဆိုင်ဖို့လိုတယ်ပေါ့နော်။အာတည်တဲ့လူတွေလည်းရှိနေရဆိုတော့လေ။အာမတ်စတာတာကိုပြောချင်ပါတယ်။ထိုင်းကိုလှမ်းပြလိုက်တော့လေ။တငယ်ချင်းတွေကိုထိုင်းကိုလှမ်းမိလိုက်တော့လေ။ထိုင်းမှာဖြစ်နေတယ်။မလေးရှားအောင်မိလိုက်တော့လေ။မလေးရှားမှာဖြစ်နေတယ်။ဟိုကမ္ဘာသတင်းတွေမှာလည်းကိုဗစ်တွေပြန်ဖြစ်နေကြတယ်ဆိုတဲ့အခါကျတော့လေ။အာကြမ်းမာဖို့ယူဆိုင်ဖို့မြန်မာနိုင်ငံမှာကတော့ရာသီဥတုပူတဲ့အပြင်မီးရလည်းမလာတဲ့အခါကျတော့ကိုကူကိုဂီးဆိုင်ဖို့ရဲ့အေးအောင်လို့အေးတဲ့နေရာလေးဒီမှာရှာဖွေပြီးနေကြဖို့အတွက်ပြောချင်ပါတယ်ကိုကူကိုဂီးဆိုင်ကြပါအခုချိန်မှာကိုကူကိုအသက်ရှင်အောင်လို့ကျန်းမာအောင်လို့ကိုကူကိုမွေးကြရမှာဖြစ်ပါတယ်စိတ်ဆင်းရဲစရာတွေမတွေးပါနဲ့အတက်နိုင်ဆုံးရှင်သန်နေဖို့လိုပါတယ်ဒါမှသာနောက်ဆုံးအောင်ပွဲတွေကြည့်လို့ရမယ်နေကောင်းကျန်းမာပြီးတော့လူဘဝကိုဖြတ်တန်းတက်တန်းစီဖြတ်လို့ရမယ်ပေါ့နော်ကျွန်တော်တို့လူဘဝသည်ရတော့ရခဲ့အမတန်မှရခဲ့ပါတယ်ရခဲ့တဲ့လူဘဝမှာတချို့စိတ်ဆင်းရဲစရာတွေစိတ်ညစ်စရာတွေကိုဖြောက်လိုက်ဖို့အတွက်ပြောပြရစီကိုယ့်ရဲ့အချိန်လေးကိုအဆုံးရှုံးမခံစေချင်ပါဘူးဒါကြောင့်မလို့ကျန်းမာပျော်ရွှင်စိတ်ကြည်လင်ဖြစ်အောင်လို့အေးတဲ့နေရာလေးမှာရှာပြီးနေပါမိရလည်းမလာတဲ့အခါကျတော့ကိုယ်တိုင်လုံးမှာဘယ်နာလေးကအေးလဲဘယ်နာလေးကအဆင်ပြေလဲပေါ့နော်အဲ့နာလေးမှာရှာပြီးနေရမှာပါပဲเนาะအားလုံးနေကောင်းကြဖို့ရေအပြင်ထွက်တဲ့အခါကျရင်လူထူထပ်တဲ့နေရာတွေကိုသွားမယ်ရှောင်ရမယ်ပေါ့နော်ရှောင်လို့မရဘူးဆိုရင်တော့ mass step ပါလို့ပဲပြောချင်ပါတယ်အခုလက်ချောင်းလာနေတဲ့လူတွေလည်းအများကြီးပဲပေါ့နော်ခေါင်းကတ်တဲ့လူတွေလည်းရှိနေတယ်ချောင်းဆိုးတာရေရာသီဥတုပြင်းတာရေအကြောင်းလူငယ်တွေရောလူကြီးတွေရောအားလုံးယူဆကြရမှာဖြစ်ပါလိမ့်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီ wave ကြီးကိုလည်းကောင်းမွန်စွာကြော်လာနိုင်ပါစေလို့မေတ္တာပို့ပေးပါရရှင်ကျမတို့မိသားစုလည်းအကောင်းဆုံးဖြစ်အောင်ကြော်လွားနိုင်ဖို့အတွက်အားမွေးပြီးတော့ကြော်လွားပါမယ်ကျန်တဲ့လူတွေလည်းကူဆိုက်ပေးကြဖို့အတွက်မေတ္တာများဖြင့်ညှို့ပါရရှင်ကျေးဇူးတင်ပါတယ်